กว่าซะดีหัวบาเลยติ๊ดดอติ๊ดดอชื่อล่ะไม่ติดอูต้องมูเลยติ๊ดดอติ๊ดติ๊ดดอเนี่ยย้ายเนี่ยไม่ติดอูไม่ติดติ๋บะลุ่มเลยตบบ่ล่ะไม่ติดเป้อกว่าဟုတ်တော့နောက်ပြောင်းပြီးလုံနေတော့ဟုတ်တယ်ဟုတ်အိမ်မှာခေါ်ထားတဲ့အခုကင်မာလေးတယောက်ရှိအလွတ်လွတ်တဲ့ကလေးမလေးကအသူ့ကိုမနေ့ကဖုန်းဝယ်ပေးလိုက်တာအဲ့ကောင်မလေးကជីជីပြီးလာလာပြောမှသိတာကလေးတွေသိတာပြောတာပါ TikTok တွေပါဆိုတာသူကလေးတွေသုံးတာလေကိုရီးယားဒီအသက်ရွယ်နဲ့တမီးရောသုံးလားတမီးရောတိတ်မသုံးဘူးတမီးအိမ်ကကောင်မလေးသုံးကြတယ်အဲ့အားလေကလေးတွေသိတော့လာလာပြရတယ်တမီးအဲ့တော့စိတ်ကဘာအားတက်သွားလဲဆိုတော့ကို့ထက်တောင်ခင့်မိပြီးတော့ကို့ထက်တောင်အချိန်နေအားလုံးကျွမ်းကျင်ပြီးနားလည်နေတယ်အဓိကကကိုကကောင်းကောင်းမဘလို့ entertain တုံမလဲဆိုပြီးတောင်းမဒီနေ့မနေ့ကစဉ်းစားလိုက်တယ်ဒီစကားပြောတာတခုနဲ့ပေါ့ကတော့တောင်းမထည့်တာကထည့်တာကလေးတွေကတော့ကြည့်ခြင်း